တလီနိုင်ငံမှာကိုရိုနာဗိုင်းရပ်စ် COVID-19 ကြောင့်မနေ့ကမတ်လ10ရက်တရက်ထဲမှာပဲလူ133ဦးထပ်မံသေဆုံးပြီးတဲ့နောက်အခုခါသေဆုံးသူဦးရေဟာ366ဦးထိမြင့်တက်လာခဲ့ပြီးဖြစ်ကြောင်းတာဝန်ရှိသူတွေကပြောပါတယ်။ဒါပြင်ဗိုင်းရပ်စ်ကိုစိတ်ခံရသူအရေအတွက်စုစုပေါင်းဟာလဲ25ရာခိုင်နှုန်းတက်လာပြီး9883ဦးကနေ9385ဦးအထိတက်လာခဲ့ကြောင်းအရက်ဖက်ပြည်သူကာကွယ်ရေးအေဂျင်စီတွေကထုတ်ပြန်ပါတယ်။ဒါဟာဗိုင်းရပ်စ်ဖြစ်ပွားမှုထိန်းချုပ်နိုင်ဖို့ရည်ရွယ်ပြီးပြည်သူတန်းပေါင်းများစွာအတွက်အခြေခံကျတဲ့ဗိုင်းရပ်စ်ကာကွယ်ရေးအစီအမံတွေအာဏာပိုင်တွေဘက်ကချမှတ်ပြီးတဲ့နောက်အခုလိုဂိမ်းကနဲတွေမြင့်တက်လာခဲ့တာပါအခုခါမှာတော့အီတလီဟာတရုတ်ပြင်ပမှာဗိုင်းရပ်စ်ကြောင့်လူသေဆုံးမှုအများဆုံးနဲ့ကူးစက်မှုအများဆုံးနိုင်ငံဖြစ်နေပါပြီလက်ရှိအချိန်မှာအီတလီနိုင်ငံသား15သန်းလောက်ကိုစီးမြင်သစ်တွေအရခရီးသွားလာဖို့အထူးခွင့်ပြုချက်တောင်းခံပြီးမှသွားလာဖို့အာဏာပိုင်တွေကညွှန်ကြားထားခဲ့ပြီဖြစ်ပါတယ်။လက်ရှိအချိန်မှာတော့အဲ့ဒီနိုင်ငံမှာစာတင်ကျောင်းတွေ၊ဖျားကျောင်းတွေ၊အောက်ကစားခန်းမတွေ၊ပြတိုက်တွေ၊နက်ကလက်တွေကိုပိတ်ထားဖို့အစိုးရကညွှန်ကြားထားပါတယ်။